Hello, my Mingalaba. You know, move to success, right? You know, the basically, no, Poa Piadamu, Piadamu, please, ma. You know, the education, basically, go, you know, Nine, Natal, Nasegune, Kobe, stay on Kalagane, starting it up, Shepare. Hello, starting it, ma. အနေနဲ့အမှရှိကြတဲ့ကျောင်းသူကျောင်းသားတွေမိမိရဲ့အားလတ်တဲ့အချိန်တွေကိုယ့်ရဲ့အားလတ်တဲ့အချိန်တွေမှာအလကားကုန်ဆုံးမသွားစေဖို့အတွက်ရည်ရွယ်ပြီးတော့ကျွန်တော်အနေနဲ့ online teaching ကိုစတင်ခဲ့ပါတယ်။အဲလိုစတင်ခဲ့ရမှာကျွန်တော်တို grade 7ကနေစပြီးတော့ grade 8, grade 9စသဖြင့်လူကြီးပိုင်းရွယ်တိပါကျွန်တော်တို့သင်ကြားပေးတဲ့ခြင်းတွေရှိခဲ့ပါတယ်။အဲ့လိုသင်ကြားပေးရမှာဆိုရင်ကျွန်တော်အနေနဲ့အစဉ်စဉ်သင်ကြားပေးခဲ့ပါတယ်။ဘာသာစကားတစ်ခုရဲ့အခြေခံဖြစ်တဲ့ဗဒါကိုပိုင်နိုင်ရေးအတွက်ဦးစားပေးသင်ကြားခဲ့ပြီးတော့ eight parts of speech ဆိုတဲ့ကျွန်တော်တို့ grammar ရဲ့တော့အဓိကအစိတ်ပိုင်းတွေကျွန်တော်အဲ့ဒီနဲ့ပတ်သက်ပြီးတော့အသေးစိတ်ရှင်းလင်းပေးခဲ့တယ်။နောက်ပြီးရင်ကျွန်တော်တို့ sentence structure ဆိုတဲ့ sentence construction သင်တယ်။နောက်ပြီးကျွန်တော်တို့ tenses တွေကျွန်တော်တို့ sentence တကူတည်ဆောက်လို့တည်ဆောက်လို့ရှိရင်ကျွန်တော်တို့ tenses တွေနောက်ပြီးတော့ sentence structure တွေ sentence construction ဒီနောက်ပြီးတော့ types of sentence ဒီဒါတွေနဲ့ပတ်သက်ပြီးတော့ကျွန်တော်တို့သင်ကြားပေးခဲ့တယ်အဲ့လိုသင်ကြားရမှာအခြေခံတွေကိုသင်ကြားပေးပြီးတဲ့နောက် language skills ဆိုလို့ရကျွန်တော်တို့ရေးဖတ်ပြောကြားကျွန်တော်တို့စွမ်းရည်တွေကိုသင်ကြားရမှာအဓိကကျွန်တော်တို့ကမိခင်ဘာသာစကားမဟုတ်တဲ့တို့ green language တခုကိုသင်ရတာဖြစ်တဲ့အတွက်ကျွန်တော်တို့ရဲ့နှုတ်ကနေပြီးတော့ယုံကြည်ချက်ရှိစွာနဲ့အတန်ထွက်နိုင်ဖို့ထွက်တဲ့အတန်ထွက်ဟာလည်းမှန်ကန်သောအတန်ထွက်ဖြစ်စေဖို့အတွက်ကျွန်တော်တို့တင်ကြပြပါလေ။မှန်ကန်တဲ့အတန်အတွက်ရရှိဖို့အတန်ထွက်ရမှာကျွန်တော်တို့အနေနဲ့နှခါနေထား၊သွားနေထား၊ရှာနေထား၊အာခေါင်နေထားကျွန်တော်တို့ရဲ့ mouth position ကျွန်တော်တို့မှန်ကန်ဖို့ဟာအင်မတန်ရေးကြည့်ပါတယ် speaking နဲ့ reading ဒီ speaking နဲ့ reading ဒီကျွန်တော်တို့ကပါဇက်အဓိကအသုံးပြုရတယ်ကျွန်တော်တို့ skills နှစ်ခုဖြစ်ပါတယ်အဲတော့ကိုယ့်ရဲ့လေ့လာမှုကိုယ့်ရဲ့လေ့ကျင့်မှုအပိုင်းပေါ်မူတည်ပြီးတော့ကကျွန်တော်တို့စွမ်းရည်များဟာဖြည့်မြတ်သွားမှာဖြစ်ပါတယ်ကိုယ်ရဲ့လ ీల မှုပေါ်လဲမူတည်မယ်လေ့ကျင့်မှုပေါ်နေမယ်မူတည်သွားမှာဖြစ်ပါတယ် speaking တစ်ခုတွေ speaking တစ်ခုတွေကျွန်တော်တို့ရဲ့ဒီပါဇက်မှာရှိတဲ့နှကန်းသွာရှာအာကောင်နေသည်တဲ့ကျွန်တော်တို့ word တစ်ခုရဲ့ word တစ်ခုရဲ့ကျွန်တော်တို့ pronunciation ဆိုလဲခေါ်တဲ့အတန်အတွက်ကို phonics တွေကိုမှန်မှန်ကန်ကန်ထွက်နိုင်ဖို့လိုအပ်ပါတယ်အဲ့လိုထွက်နိုင်မှသာလျှင်တဲ့ကျွန်တော်တို့နားထောင်သူတွေကနားထောင်သူတွေကိုယ်နဲ့ conversation စကားပြန်လည်ပြောနေကြတဲ့နေရာမှာကိုယ့်ကိုတစ်ဖက်နားထောင်သူကကိုယ့်ရဲ့စွမ်းရည်နဲ့ပတ်သက်ပြီးတော့ကိုယ့်ကိုသုံးသပ်အကဲခါရမှာအထင်ကြီးလေးစားမှာဖြစ်ပါတယ်အဲ့ဒီချိန်မှာကိုကကြောက်ရွံ့မနေပဲ
ယုံကြည်ချက်ရှိဖို့ယုံကြည်ချက်ရှိတော့အတန်အတွက်ရရှိစေဖို့ဆိုရင်တော့များများလေ့ကျင့်ဖို့လိုအပ်တယ်။များများလေ့ကျင့်ဖို့ကလည်းမှန်မှန်ကန်ကန်သိဖို့လိုအပ်ပါတယ်။မှန်မှန်ကန်ကန်သိဖို့ကလည်းအဲ့လိုအတန်အတွက်မျိုးရစေဖို့အတန်အတွက်ဝါတစ်ခုကိုအတန်ဘလို့ပိုင်းခြားထွက်တယ်အလုံးပြည့်ဝါတစ်ခုလုံးရဲ့အတန်အတွက်အပြည့်ကိုထွက်ရမှာပိုင်ပိုင်နိုင်နိုင်ကိုတိတိဖြစ်စေမတိတိဖြစ်စေကို့အနေနဲ့အေးရဲတင်းတင်းထွက်နိုင်ဖို့ဆိုရသည်အတန်ထွက်ပုံထွက်နည်းအတန်ထွက်ပုံထွက်နည်းပိုင်းခြားထွက်နည်းတွေကိုသိဖို့လိုအပ်ပါတယ်ဒါမှသာကျွန်တော်တို့ကိုယ့်ရဲ့ဗစက်ကိုအသုံးပြုရတဲ့ skill တွေဖြစ်တဲ့ speaking နဲ့ reading skill တွေဒီကျွန်တော်တို့တိုးတက်ကောင်းမွန်လာမှာဖြစ်ပါတယ်တခါကျွန်တော်တို့ writing skill တွေက writing skill တွေဆိုရင်ကျွန်တော်တို့စာလုံးစက်ရေးသားနည်း email ရေးသားနည်းအလုံးလျှောက်လွာရေးသားတာ ड़ी ကျွန်တော်တို့မိတ်ဆွေတင်တငယ်ချင်းကိုရေးသားတာ ड़ी ကိုအမှားစာပို့တာ ड़ी စသဖြင့်တဲ့ကိုယ့်ရဲ့လုပ်ငန်းအတွက်ပဲဖြစ်စေကိုယ့်ရဲ့ personal အတွက်ပဲဖြစ်စေကိုယ့်ရဲ့လုပ်ငန်းကုမ္ပဏီအတွက်ပဲဖြစ်စေ personal အတွက်ပဲဖြစ်စေမှာယူရမှာပြပို့ရမယ် email letter writing တွေဒါတွေရှိပါမယ်เนาะကျွန်တော်တို့အဲ့ဒါဒီမှာလဲကျွန်တော်တို့မှန်ကန်စွာမှန်ကန်သောဒေသနီမှန်ကန်သောစကားလုံးများသုံးဆွဲနိုင်ဖို့ဓာတ်ရီလိုအပ်ပါတယ်တခါအပြင်မှာကျွန်တော်တို့ paper on paper မှာကျွန်တော်တို့ write လုပ်ရတဲ့အခါမှာဆိုရင်တော့ကျွန်တော်တို့စလုံးဆက်ဒေသနီရေးဖို့လိုအပ်ပါတယ်အဲ့ဒီမှာလဲကိုယ့်ရဲ့ဒေသမှုပုံဘူတည်ပြီးတော့ကတစ်ဖက်မိမိစာကိုဖတ်တဲ့သူဒီကိုယ့်ရဲ့ဒေသမှုပုံသင်ကြီးလေးစားမှာဖြစ်ပါတယ်ဒါကြောင့်မို့လို့ကျွန်တော်တို့ skill ထဲမှာအခက်ဆုံးဖြစ်တဲ့ listening skill ကတော့များများကျွန်တော်တို့နားထောင်ဖို့လိုအပ်ပါတယ်တစ်ချင်နေ English sounds တွေလေးလားနားထောင်မယ် English conversation တွေနားထောင်မယ် English movies တွေကြည့်မယ်ကျွန်တော်တို့အဲဒါကြောင့်ကျွန်တော်တို့လေ့ကျင့်မှုတွေရည်တို့တော့အချိန်နေပြီဆိုရင်လေ့ကျင့်မှုတွေလိုအပ်ပါတယ်ဒါတွေကိုလေ့ကျင့်မှသာကိုကပိုင်ပိုင်နိုင်နိုင်ယုံကြည်မှုရရှိမှာဖြစ်ပါတယ်ရဲတင်းစွာလဲကိုယ့်ရဲ့အတန်အတွက်ကောင်းမွန်စေဖို့အတွက်ရဲတင်းစွာအတန်ဖတ်ဖို့လည်းလိုအပ်ပါတယ်ဒါလေးတွေကိုကျွန်တော်တို့ move to success ကကျွန်တော်ကနေပြီးတော့ဆယ်ကျော်တဲ့နေလူကြီးပိုင်းများအားလုံးကိုကျွန်တော်နေနဲ့အခြေခံများအဓိကဘာသာစကားရဲ့တဲ့အဓိကစွမ်းရည်တော့ချက်များကိုကျွန်တော်အနေနဲ့တင် जा ပြတာဖြစ်ပါတယ်အားလုံးဆက်သွယ်ပြီးတော့တက်ရောက်နိုင်ကြပါတယ် online course ကိုကျွန်တော် Zoom apps နဲ့တင် जा ပေးပြီးတော့ကျွန်တော်တို့နေပြည်တော်နဲ့တဝိုက်မှာရှိကြတယ်ရက်ွက်တီကတော့နေပြည်တော်ထဲမှာရှိကြတယ်ဒီပြည်တော်ထဲမှာရှိကြတဲ့သူတွေကိုတော့ကျွန်တော်အနေနဲ့လိုက်လံသင်ကြားပေးနိုင်တဲ့အခြေအနေရှိပါတယ်။အဝေးကနေတက်ရောက်ခြင်းနဲ့ဆိုရင် online learning နဲ့ကျွန်တော်တို့တက်ရောက်လို့ရပါတယ်။ဒါကြောင့်မလို့ကျွန်တော်ရဲ့ move to success ဆိုတဲ့ language course ကနေပြီးတော့ကြိုးဆိုပါတယ်။ကျွန်တော်စီကိုဖုန်းဆက်သွယ်မယ်ဆိုရင် 09 4025 31658ပြန်ပြောပါမယ် 09 4025 31658 ဖြစ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်